ကျွန်တော်တို့ရဲ့ရှာနေကိုကြီးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာ။ကောင်းတယ်ဒီဘက်ကတော့ဒီဘက်ကတော့ဖိုင်တာကြီးတွေရယ်ဖိုင်တာကြီးတွေတကယ်စော်တဲ့လူတွေယူရဲဆိုတော့ဒီကောင်တွေတိတ်ပြီးတော့အဲ့လောက်ကြီးချေမကြွားရဲဘူး။ရှိတော့ရှိကြပေါ့။ပြပြေးတွေပါပြပြေးဆင်လာဝက်ရှိကြပါ။မကြတော့ပေါ့နော်အေးကြပါပါ။အလုံးကအကလုံးကတကယ်လှုပ်တဲ့လူတွေမျိုးနဲ့ဘယ်လိုပြောမလဲစီမံပုံမှုတွေအစားအလုံးကတကယ်ကိုတိုင်မီတောင်ဝန်ထမ်းဆောင်တယ်တကယ်ကိုတည်ကြတဲ့လူတွေရောက်လာတဲ့အတွက်အေးချမ်းပါပါနော်မကြခင်အေးချမ်းပါနော်ဟိုပြည်နယ်နေမှာရှိတဲ့မိโกလေးတွေပေါ့နော်တစ်ချက်ပြောချင်တာမင်းတို့ဥစားပေါ့တိုင်းနဲ့ပြည်နယ်မှာရှိနေတဲ့လက်နက်ကိုင်လူတစုပေါ့နော်အဓိက TNN တွေတို့ MNDA တို့နော်ခင်ဗျားတို့ပြောချင်တာကခင်ဗျားတို့ကိုမျိုးနယ်ကိုမဖျက်ဆီးနဲ့ခင်ဗျားတို့ကိုပြည်သူပြည်သားတွေကိုချစ်ပါအဲ့ဒါပဲပြောချင်တယ်နော်လက်နက်ကိုင်တိုင်းရင်းသားညီကိုတွေကိုပြည်နယ်ကိုချစ်ပါနော်ကိုပြည်သူပြည်သားတွေကိုချစ်ပါအဲ့ဒါပဲပြောချင်တယ်နော်ခင်ဗျားတို့ line ပေါ်မှာတွေ့ကြုံနေတဲ့အရာတွေကခင်ဗျားတို့ပဲဘောမဟုတ်ပါဘူးနော် line ပေါ်မှာFacebook ဆိုတာခင်ဗျားတို့ရဲ့ဘဝမဟုတ်ခင်ဗျားတို့ရဲ့ဘဝအမြင်ပြင်မှာဖြစ်ပျက်နေတဲ့ပြည်သူလူထုရဲ့ဒုက္ခဆင်းရဲခြင်းတွေစပေးရှောင်နေရဲ့ဘဝပြည်သူလူထုရဲ့ဘဝတွေကိုခင်ဗျားတို့တကယ်ချစ်တယ်ကိုပြည်နဲ့တကယ်တိုးတက်ခြင်းနဲ့ဆိုရင်နော်နိုင်ငံတော်လူကြီးတွေနဲ့ခင်ဗျားတို့ညဉ့်ညံ့ကြီးလောက်ပါနော်လက်နဲ့လဲလဲပြီးတော့ခင်ဗျားတို့နိုင်ငံတော်အဆင့်လူကြီးတွေနဲ့တိုင်ပင်ပြီးတော့လောက်ကြံ့ကြဖို့ပဲကျွန်တော်တို့ကတော့ဒါကိုတိုင်ရင်သားချင်းချင်းဟလာလူကြီးစွာပြောဆိုခြင်းဖြစ်တယ်เนาะခင်ဗျားတို့အဆွန်ရောက်နေတဲ့ဟာတွေကိုเนาะရှော့ကြပါเนาะခင်ဗျားတို့လည်းတိုင်းရင်းသားလက်နက်ကိုင်တွေလည်းခင်ဗျားတို့လည်းညမာနိုင်ငံထဲမှာနေတဲ့ကျွန်တော်တို့တိုင်းရင်းသားညီကိုတွေဖြစ်တယ်เนาะမင်္ဂလာညချမ်းပါကိုယ်မင်္ဂလာညချမ်းပါခင်ဗျာเนาะခင်ဗျားတို့တိုင်းပြည်ကိုချစ်တဲ့စိတ်တွေမွေးပါเนาะလနက်ကတိုင်းရင်းသားညီကိုတချို့ပေါ့အစွန်းရောက်နေတဲ့နော်တိုင်းရင်းသားညီကိုတချို့တိုင်းပြည်ကိုချစ်တဲ့စိတ်ခင်ဗျားတို့ပြည်နယ်မှာရှိတဲ့နော်ကြရပြည်နယ်မှာဆိုလဲကြရတိုင်းရင်းသားတွေရဲ့ဘဝတွေနော်ဟိုစာနာပြီးတော့ချစ်တဲ့စိတ်ကြီးမွေးမြူပါနော်ခင်ဗျားတို့ကအဲ့ဘက်မှာနေအားတချို့မှမြောက်ပြီးတယ်နိုင်ငံခြားကနေမြောက်ပြီးနေတယ်နော်တိုင်းရင်းသားညီကိုတချို့တွေအာဘယ်တက်စခန်းကိုတော့ဘယ်လိုရှိနေပြီဘယ်လိုသိနေပြီခင်ဗျားတို့ရဲ့ခင်ဗျားတို့ရဲ့စီရေးအမြင်မှာခင်ဗျားတို့တခြားနည်းကိုတွေးပါเนาะတိုက်ပွဲလေးကိုဖော်ဆောင်လိုက်တယ်ဟာလာကျုပ်တို့ကစကန်းဆုပ်သွားတယ်ကြံခဲ့တယ်ခင်ဗျားတို့အဲခင်ဗျားတို့အဲ့မျိုးပြက်မှာเนาะအဲ့ဒါခင်ဗျားတို့နိုင်ငံစီရေးကိုတခြားမြင်အောင်ကြည့်เนาะခင်ဗျားတို့စကန်းလေးတစ်စကန်းကိုရတာကိုခင်ဗျားတို့အဟုတ်ကြီးမှတ်ပြီးတော့ခင်ဗျားတို့တွေးတွေနဲ့ထင်ရောက်နေတာအဲ့ဒါခင်ဗျားတို့မျိုးပြက်မှာเนาะအဲ့ဒါတခါလေးပြောပြပေးတာเนาะစီရေးအမြင်ကိုကြည့်ပါခင်ဗျားတို့တစကန်လေးတစ်ခုမျိုးနဲ့တစ်ခုလေးကိုအဲ့လိုစကန်လေးတစ်ခုရဲစကန်လေးတွေအင်အားတာလုံနဲ့လာတိုက်တယ်ကျုပ်တို့ကစုပ်ပေးလိုက်တယ်ဟာလာအဲ့ရဲ့စုပ်ပေးလိုက်ရဲ့နောက်ထပ်ဖြစ်လာမယ့်စူဂျိုကခင်ဗျားတို့မျိုးတွေခင်ဗျားတို့ပြည်နယ်တွေပြက်ပါနော်တိလာအဲ့ဒါကောင်းထဲမှာထည့်တာနော်ကိုမင်းပြောတဲ့ထဲမှာအနက်တိပယ်တွေပါတယ်နော်တိလာခင်ဗျားတို့လည်းစကန်လေးကိုကြိုက်လို့ဖေးဘုတ်ပေါ်မှာအာမင်းတို့အဲတက်ကဘလို့ခင်ဗျားတို့ပြောဆိုနေကြတယ်တိလာခင်ဗျားတို့အဲ့မှာကျုပ်တို့စုပ်လိုက်တဲ့ခြေတလန်းနောက်ကိုစုပ်လိုက်တဲ့အရာခင်ဗျားတို့မျိုးပြက်ပါနော်အဲတခါတည်းတတိပီးလိုက်ပြီအဲ့ဒါအမြင်မှန်ရပါနော်ခင်ဗျားတို့လက်နက်ကင်ကျင်တယ်ခင်ဗျားတို့လောက်ကင်ကျင်တယ်ဆိုရင်နိုင်ငံတော်အကြီးအကဲတွေနဲ့နော်ကျွန်တော်တက်မတော့ကာကွယ်ရေးဟာတာဝန်ထမ်းဆောင်နေတဲ့နော်နိုင်ငံလူကြီးတွေနဲ့ခင်ဗျားတို့စကားပြောပြီးတော့နော်လောက်ကင်ဆော်ရပါလို့ပဲပြောခြင်းတယ်နော်အချင်းကြလာတဲ့အမြအချင်းကြလာတဲ့မြခင်ဗျားတို့ထိမှာနော်ခင်ဗျားတို့ပြည်နယ်မှာရှိတဲ့တိုင်းရင်းသားတိုင်းရင်းသူတိုင်းရင်းသားတွေနော်ပညာမတက်မဲ့ကျမ်းမာရေးတွေထိခိုက်မယ်နော်စီးပွားရေးတွေဆွတ်ယုံမယ်အဲ့ဒါကိုတွေးပါနော်ဒါကျွန်တော်လေးလေးစားစားနဲ့ပြောကြခြင်းဖြစ်တယ်ဟာလာကျိုးတို့ကနိုင်ငံတက်မလို့ရဲ့မိသားစုတွေဖြစ်တယ်တက်မလို့အဖေစစ်သားတားစစ်သားတွေဖြစ်တယ်နော်အဲ့ဒါမလို့ခင်ဗျားတို့ပြောပြပေးရကျွန်တော်နိုင်ငံရေးလို့လည်းမပြောတတ်ဘူးကျွန်တော်ကမြေပြင်သမားဖြစ်တဲ့အတွက်မြေပြင်လို့ပဲပြောမှာနော်တော့အားလုံးခင်ဗျားတို့တိုင်းရင်းသား
တချို့တချို့တော့အစွန်းရောက်နေတဲ့ညီကိုတွေเนาะခွေးလေးခုံလို့ဖုံထရုံပဲရှိတယ်เนาะအဲ့ဒါပြောပြအဲ့ဒါပြောပြပြီးမယ်เนาะနိုင်ငံတကာရဲ့ဟာလာတွေးဆိုးလုံဆောင်မှုတွေနဲ့နိုင်ငံတကာရဲ့ထောက်ပံ့မှုတွေနဲ့ကိုပြည်သူပြည်သားချင်းတက်ဖြတ်နေတာတွေကိုအဟုတ်ကြီးထင်ပြီးတော့เนาะမာယူရဲဆန်နေတဲ့တချို့တချို့တော့တရင်သားညီကိုတွေအမြင်မှန်ရပါเนาะမင်းတို့ပြောဆိုနေတဲ့2023မှာဟာလာနောက်ဆုံးဆိုတဲ့စိန်ခေါ်ထားတဲ့ဟာငါတို့လည်းကြိုက်တယ်ကြိုက်တယ်ဆိုတာဘာလို့လဲတိုင်းပြည်အကြမ်းညင်းနေနော်မြန်မာနိုင်ငံမှာမြန်မာတပ်မတော်အသွင်နဲ့တိုင်းရင်းသားညီကိုမောင်နှမတွေနဲ့စီစီလုံးလုံးနဲ့နော်တပတ်အစင်မှာတက်နိုင်တယ်လို့တက်အောင်ကြိုးစားဖို့အတွက်ငါတို့ကဟာလာပြောဆိုခြင်းဖြစ်တယ်နော်ချစ်ချစ်ခင်ခင်ပဲငါတို့မယုံပါဘူးနော်ငါတို့မြန်မာလူမျိုးဗမာလူမျိုးကမယုံပါဘူးကိုချင်းစာတရားရှိတယ်ဟာလာအစွန်းမရောက်ဘူးနော်မင်းတို့အစွန်းရောက်လေမင်းတို့မျိုးတွေရွာတွေပြက်မှာနော်အဲသတိပေးနေတာနော်ထပ်ပြောပြပြီးမယ်တလန်းဆုတ်လိုက်တဲ့ဟာလာမင်းတို့တာလွန်အင်အားနဲ့တိုက်တယ်ငါတို့တက်ကပြန်ဆုတ်ပေးလိုက်တယ်အဲမင်းတို့အဲ့မှာအလန်တင်ပြီးတော့အဲ့မျိုးပြက်မှာနော်ဟာလာ Facebook ကမင်းတို့ရဲ့ဘဝမဟုတ်ဘူးနော်မြေပြင်ကမင်းတို့ရဲ့ဘဝမင်းတို့တိုင်းရင်းသားလေးတွေရဲ့ပညာရေးကျန်းမာရေးဟာလာဘာသာရေးနော်အဲ့ဒါတွေပြက်စီးမယ်နော်ထန်းတလန်ရုံရုံကြည့်ဒီလားထန်းတလန်မျိုးကြီးဘယ်လိုဖြစ်သွားလဲထန်းတလန်ရုံရုံကြည့်နော်ဆုတ်ပြက်တက်သွားတာနော်ငါတို့တမတော်သားတွေပြီးဆက်လိုက်ရတယ်။ရာကောက်တွေပြည်သူရဲတွေပြီးဆက်လိုက်ရတယ်။ဟုတ်တယ်နော်။ဘာဖြစ်သွားလဲ?မင်းတို့မျိုးကြီးပျက်စီးသွားတယ်။ဟောပြန်လဲပြုတ်ပြင်းသွားမှာနှစ်ရှည်။ပြန်လဲပြုတ်ပြင်းရမှာဒီလား။ဖြက်စီးတာကတလာထဲနဲ့ပျက်စီးသွားတယ်မျိုးတစ်မျိုးက။နော်တရက်ထဲနဲ့လည်းပျက်စီးနိုင်တယ်။နော်ပြန်လဲပြုတ်ပြင်းရမယ်ကလေးတွေရဲ့အနာဂတ်နှုတ်တွေးပါ။နော်အရင်လိုပဲနိုင်ငံတော်စီမံဥပဒေကောင်စီတချို့ကြီးနဲ့အတူတကွမင်းတို့လူကြီးတွေတိုင်းရင်းသားလက်နက်ကိုင်လူကြီးတွေနဲ့ဟာလာတွေ့ဆုံဆွေးနွေးပွဲစပွဲပေါ်မှာတွေ့ဆုံဆွေးနွေးပွဲလုပ်ပြီးတော့ဟာလာညဉ့်ညံ့ကြီးပြန်လုပ်ပါနော်ကြောက်လို့ပြောနေရမှာမဟုတ်ဘူးနော်ငါတို့တက်တော်သားတွေကအတေကံဗန္ဓုလဘက်ကကောင်းနေနော်ဒီလားဗန္ဓုလဘက်ကိုင်ထားတဲ့ကောင်းနေငါတို့ဆိုလဲစစ်မှုတမ်းမိသားစုတွေရှင်းနေနော်ဟာလာငါတို့ကသူ့တေကိုသေးစုံမဲ့ကောင်းနေနော်အဲ့ဒါမို့လို့မင်းတို့ทีมมาเจ้าลูกมินุปีเนี่ยปัจสีมาเจ้าลูกပြောနေတာမင်္ဂလာပါကိုမင်းရေโอเคမင်္ဂလာပါเนาะကိုပြည်เนี่ยကိုဖြက်စီးတဲ့လူတွေမဖြစ်စီเนี่ยกว่าเนาะနိုင်ငံတနိုင်ငံတိုးတက်ဖို့อ่ะနှစ်ရှည်လာများစီပံကိန်းဆွဲပြီးလောရတာเนาะဖြက်စီးဖို့อ่ะတလာတဲ့เนี่ยလည်းပြက်စီးတယ်เนาะပြည်เนี่ยဒီมาအခုกว่าအမင်းဖွင့်မျိုးရေးလောက်ထားတဲ့မျိုးတွေဆိုပြည်내တွေအများကြီးပဲ။ကဲမင်းတို့ဖြက်စီးလိုက်တဲ့တံတားတွေမင်းတို့ဖြက်စီးလိုက်တဲ့မြေထားလန်းနေဟမ်ဘယ်လိုပြုပြင်လဲပြည်သူတွေရဲ့ဟဲ့လားချွေးနေစာနဲ့နိုင်ငံတော်ရဲ့နိုင်ငံပိုင်ပစ္စည်းနဲ့ပဲပြန်ပြုပြင်ရတာနော်လူလူတွေးကြကွာနော်လူဆိုရင်လူလူတွေးကြနော်ငါတို့တက်မတော်ကမင်းတို့ထင်သားတယ်လို့မဟုတ်ဘူးနော်မြန်မာနိုင်ငံရဲ့တက်မတော်ကမင်းတို့ထင်သားတယ်လို့မဟုတ်ဘူးထုတ်မတုံးကျင်လို့ကိုတိုင်းရင်သားတိုင်းရင်သားတွေဖြစ်နေတဲ့အတွက်တကယ်ကိုပြောမရတဲ့နေရာမှာသာလေရင်သုံးတာနော်ကျန်တဲ့နေရာတွေမှာမင်းတို့လိုပဲဟာလာပြောကျင်တော့ကွာနော်ဟိုသာဟိုပြောမရတဲ့လူကတော့အမင်းနောက်ပိုင်းလာတော့မှာနော်နော်မြန်မာနိုင်ငံရဲ့မြန်မာတပ်မတော်ရဲ့လက်နက်လူရင်အားစစ်တပ်ရင်အားအကုန်ထုတ်မတုံးသေးဘူးဆိုတာဟာလာမင်းတို့ပြောတယ်ဆိုရင်မင်းတို့ဘက်ကဟားတိုက်ရင်ဟားတိုက်မယ်နော်နောက်တလန်းဆုတ်ပြီးတယ်နော်မင်းတို့ပြည်နယ်ဒီမှာနောက်တလန်းဆုတ်ပြီးတယ်ဆုတ်ပြီးတယ်ဆိုတာအကြောင်းရှိတယ်နော်နော်အကြောင်းရှိတယ်အေးညီလေးမင်္ဂလာပါနော်အကြောင်းရှိရယ်နော်အကိုမင်းခုနစကားထဲမှာအနက်တပိတ်လည်းအများကြီးပါတယ်သိလားနော်တစ်ချက်ဆုတ်ပြီးလိုက်ရင်မင်းတို့အဲ့ဆုတ်ပြီးလိုက်တဲ့မျိုးကပြက်မှာနော်မင်းတို့မျိုးယူမင်းတို့ဖြက်စီးမှာလားကြရပြီနေမှာရှိတဲ့ရှမ်းမြောက်မှာရှိတဲ့ဟာလာအရင်လိုပဲမင်းတို့ဘိန်းနေစိုက်မယ်ကလောင်ကစားတွေဝိုင်းနေလုံမယ်ဟာလာပြောပြောရှင်ရှင်နဲ့မင်းတို့မနေကျင်ဘူးလားနော်ကိုလူဘွားရောက်နေတဲ့အခိုက်မှာဟာလာကိုပြည်နေမှာအေးချမ်းချမ်းသူများပြည်နေငါတို့ကိုအေးချမ်းပဲငါတို့မျိုးနေမှာဟာလာဘာသာမှဖြစ်ဘူးငိမ့်နေတာပဲမင်းတို့တောင်ဆိုးသေးတယ်ဒေါ်စုကိုချစ်တာဘုကြောက်အောင်ဆန်းနေမြေမင်းတို့ပြည်နယ်တွေတော့မင်းတို့ဒီရန်ကုန်တို့အများကြီးပဲမင်းတို့ပြည်နယ်တွေတော့မချစ်သေးတယ်ဘုကြောက်ဆန်းနေရနမောက်က
လှုပ်လို့ရလားမင်းကြည့်လိုက်ကြိုက်တာလို့မင်းဥပန်းဖွင့်ပေးတာလားစီးပွားရေးကြိုက်တာလို့ကောင်းတယ်ကောင်းတယ်နော်စီးပွားရေးကြိုက်တာလို့နော်အကုန်ဥပန်းဖွင့်ပေးတာပြည်သူတွေစိတ်ချမ်းသာဖို့အားလုံးလုပ်ပေးမင်းမကွေးတိုင်းကိုလာကြည့်လိုက်ကွာနော်မကွေးတိုင်းကတော့ဒီဘက်ချမ်းကိုလာကြည့်လိုက်ဟိုဘက်စိတ်ဖြူနဲ့ရောနဲ့ပတ်တယ်ကိုတော့မပြောဘူးအဲ့ဘက်ကတိုင်းရင်းသားတချို့တွေကအစွန်းရောက်တယ်နော်ရောရောသားတွေပေါ့နော်အဲ့ဒါခုရဲထဲမှာလည်းရောသားလေးရှိတယ်အေးကြံကြံပဲနော်အမြင်မှန်ရကြပါနော်အရှင်ဇောတိကမင်္ဂလာပါဖေဟာဒုစမကိုမင်းပြောတဲ့လိုက်တွေမှာကိုမင်းကနိုင်ငံကြီးလို့ပြောတာမဟုတ်ဘူးမြေပြင်မှာလက်တွေ့ဖြစ်ပျက်နေတဲ့အရာတွေကိုပြောပြပေးတာနော်ပြောပြပေးတဲ့အတွက်မင်းတို့အမြင်မှန်ရအာနာမရှိတော့တဲ့ဟာဘာအာနာယူနေမှာလဲကိုအာနာရှိခဲ့တဲ့အချိန်မှာကိုအာနာရှိခဲ့တဲ့အချိန်မှာကိုတိုင်းပြည်ကိုလူမျိုးတွေဟလာကောင်းလို့မရှိတော့တဲ့ဟာကြီးကိုဟလာနော်ဟိုပြောမယ်ဆိုရင်တော့ခွေးကြကြတော့ပေါ့ကွာနော်ခွေးကြကြပြီးမှလက်နဲ့ကင်ပြီးတော့မတို့အာနာပြည်သူအာနာပြန်ပြီးအဲ့ပြည်သူအာနာကိုလည်းမင်းတို့တက်မတော်ပေးထားတာနော်နိုင်ငံကိုအသက်တွေချွေးနေနော်ပြီးဆက်ပြီးတော့နိုင်ငံကိုကောင်းမွန်စွာတည်ဆောက်ထားတဲ့တက်မတော်ကနေဟလာမင်းတို့ဒီအရက်ဖက်ကိုနော်ဒီမိုကရေစီပါတီစုံဒီမိုကရေစီရွေးကောက်ပွဲတွေကျင်းပပြီးတော့နော်ပြည်သူအစိုးရပုံစံနဲ့ပြေးထားတာမင်းတို့တိုက်ထုတ်ယူထားတဲ့ဟာမဟုတ်ဘူးတကယ်တမ်းဆိုရင်ငါတို့တပ်မိသားစုတွေနော်နိုင်ငံကိုတိဆောက်နေတဲ့တပ်မိသားစုတွေကဟိုပြောစရာဖြစ်မယ်နော်အဲ့ဒါမို့လို့အမြင်မှန်ရကိုစည်းပိုင်းနဲ့ကိုလုတ်ဟာလားငွေရှိမှလူရောင်မဲ့ခက်ငွေရှိမှဟာလားပုံမှန်မဲ့ခက်နော်ငွေရှိအောင်လုတ်နော်ကိုလုတ်ကိုစည်းပိုင်းတွေလုတ်ကြနော်အဲ့ဒါပဲပြောချင်တယ်ဗျာနော်ညီကိုမော်တော်မားကြီးเนาะဥစားကရင်ပြည်နယ်ဘက်မှာဖြစ်တဲ့ကရင်ပြည်နယ်မှာရှိနေတဲ့ညီကိုရောเนาะလိုင်းမကောင်းလို့ပြန်เนาะဒီနေ့မိုက်ဒေးလိုင်းနေမကောင်းအာဟုတ်ကဲ့ပါကိုနေစော်လက်ရည်အေးဆေးပဲကိုမင်းတို့ကအေးဆေးပဲเนาะလိုင်းစော်မယ်ဒါပဲအချိန်ဆောက်နေတာเนาะလိုင်းစော်မှာပဲအေးကျန်းဆိုနေထိုင်ခြင်းနဲ့ပြည်သူလူထုကိုဒုက္ခပေးရင်တော့စော်မှာပဲဒီကောင်နေเนาะအမြင်မှန်ရဖို့အမြင်မှန်ရကြမင်းလိုင်းဘောကနေမြှောက်ပေးနေတဲ့နိုင်ငံတကာမြှောက်ပေးနေတဲ့ကောင်တွေမင်းအဲမင်းတို့အဲမင်းတို့ပြောဆိုနေတဲ့အဲဘောတော့နိုင်ငံတကာကနေမြှောက်ပေးနေတဲ့ညီကိုတွေကိုပြန်ခေါ်ကြည့်ပါလားဟုတ်တယ်ဟုတ်တယ်ဦးလေးကြီးเนาะကျွန်တော်ဩဇာပေါ့မပြောဘူးဗျဩဇာဦးရီတာအမုန်းခံတာတက်မတော်ဆိုတာနိုင်ငံတက်မတော်ဆိုတာပြည်သူအတွက်เนาะဘလောက်ပဲကောင်းအောင်လုပ်နေလုပ်နေဟာလားအကောင်ပြောခံရတဲ့အဖွဲ့အစည်းမဟုတ်ဘူးလေเนาะနိုင်ငံရဲ့တက်မတော်ရဲ့နိုင်ငံတော်ရဲ့တက်မတော်ရဲ့ပြည်သူရဲတွေရဲ့နော်ဘလောက်ပဲကောင်းအောင်လုပ်နေလုပ်နေအပြောခံရတဲ့ဟိုစားပေါ့အကောင်းပြောခံရတဲ့အဖွဲ့အစည်းမဟုတ်တဲ့အတွက်ဒါတွေကယိုးနေနော်အဲ့ဒါမို့ကျွန်တော်တို့တက်မတော်သားတွေကြာဆုံးလဲကျွန်တော်တို့ကိုဟာလာကိုတက်နိုင်တဲ့ကနေကိုတက်မိသားစုတွေတက်မတော်ချစ်တဲ့မိသားစုတွေဟာလာဝိုင်းဝန်းပြီးတော့ဟာလာဖေးမမယ်နော်ဒီလိုပဲသွားတာအဓိကတော့တိုင်းပြည်အေဂျင့်ရဲ့တိုင်းပြည်အေဂျင့်မို့အတွက်နော်ဟိုစားအတပေးထားတဲ့ဝန်ထမ်းကတော့ပြီးပါပဲเนาะကျွန်တော်တို့တော့လုပ်ပြီးနေတာပဲဗျာเนาะရှင်းရှင်းလေးပဲဘာဖြစ်လို့တိုင်းပြည်အေဂျင့်ချင်းလို့ကိုမျိုးနယ်ကြီးမှာဟာလာစီးပွားရေးတွေအဆင်ပြေစီချင်းလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်တယ်အေးနေပြီတော်တော်စိတ်နာသာတရားပေါ်ဆိုတော့တောင်ကြားရဲရဆိုတော့တော်တော်အေးတယ်ဟဲ့ဒီအေးတဲ့တံကိုတော့ခံနိုင်နေဗျာနော်တိုင်းပြည်ဒီလိုဖြစ်ပျက်နေတဲ့မအေးကျန်းတဲ့ဟာကြီးတော့မခံနိုင်ဘူးနော်အကြံဖတ်တွေလောက်ကိုင်းနေတာကြီးရှော့နော်မင်းတို့ဟိုပြောဆိုနေတာလေးတွေတော့မစိုးပါဘူးကောင်းပါတယ်ဒါပေမဲ့လှုပ်ဆောင်ချက်ကိုကြည့်ရကိုမင်းတို့နော်ရှင်းနေကျွန်တော်တို့ကနော်နိုင်ငံကောင်းဆောင်ကျွန်တော်တို့ဒါဇက်ကအစိုးရကြီးနော်ဥစားတချို့ကြီးပါဦးမရောင်းလိုက်ပြော့နေရင်လည်းကျွန်တော်ပြောတာပဲနော်ဒေါ်စုလက်ထက်မှာလည်းဒေါ်စုမကောင်းအောင်ကျွန်တော်ဒေါ်စုလက်ထက်မှာ2000သူကိုင်းနေကြအောင်ကြော်ပြောတယ်နော်တိုင်းရင်ဟိုသာစပြီးတော့လုပ်ကြရသွားပြီလို့ဘာလို့တိုင်းငံမှာနိုင်ငံခြားသားအယောက်93ရောက်ခေါ်တဲ့ခေါ်ပြီးတော့ငါတို့တိုင်းငံမှာပညာတက်တွေဒီလောက်ပေါ်တာเนาะပညာတက်တွေဒီလောက်ပေါ်တာကိုမခိုင်းဘူးเนาะဟုတ်တယ်ဟုတ်တယ်သိတယ်ဖျားဘူးရင်နေအောက်မှာဆိုလက်နက်တွေတဲလာတာတွေကဒါမော်လမိုင်းကစခဲ့တဲ့ဒီလုပ်ရက်တွေကြာအဲ့ဒီသတင်းတွေကအကုန်ရထားတယ်စစ်တယ်စစ်တယ်မပူနဲ့အဲ့ဒါเนาะကျွန်တော်တို့ရှိမှာရှုပ်ဝက်တကယ်ကိုရှုပ်ဝက်လောက်ဝက်ပိုက်ပါကလူရှိတယ်ဝါမမဘူးနဲ့အေးချမ်းစွာလောက်ကင်ကြခင်ဗျားတို့အကြံဘက်ကိုဟလာဒီ NLD ပါတီရညီကိုတွေလဲလမ်းမှန်တက်နော်
ဘာမှမဟုတ်ခင်ဗျားတို့အဲ့မှာ live ပေါ်မှာတက်လာတဲ့ရန်ကုန်ဈေးထဲမှာអော်ရာရဓာရီရဟိုဘယ်လိုပြောမလဲဟာသားတွေဖြစ်နေတာเนาะဗဇက်ကတော့ပြောတာတော့ကောင်းပါတယ်เนาะလှုပ်ဆောင်ချက်တွေကဒလွဲတွေဖြစ်နေတဲ့အတွက်ခင်ဗျားတို့အရေးတော်ပုံက2021တည်းရှုံးနေပေါ့เนาะဖေဖော်ဝါရီလ14ရက်ပုံမှန်144မထုတ်ခင်เนี่ยကျွန်တော်လိုက်ဒီမှာခင်ဗျားတို့ကြည့်ခင်ဗျားတို့အရေးတော်ပုံကဘယ်တော့မှမအောင်ဘာခေါင်းဆောင်တွေကအုံနောက်မရှိဘူးเนาะပြည်သူအစိတ်ကသက်ယူခိုင်းတယ်ဟလာပြည်သူတွေတွာလာလိုခဲ့တဲ့မှာမိုင်းတွေခွဲခိုင်းနေအဲ့ဒီကခင်ဗျားတို့အရေးတော်ပုံကဘယ်တော့မှမအောင်เนาะရှေ့2021မှာကျွန်တော်လိုက်ကျွန်တော်လိုက်ဒီမလေးရှားမင်းမင်းလိုက်ဒီကျွန်တော်လွင့်ခဲ့ပေးတယ်ဟုတ်တယ်နောက်ပြီးတော့ဥစားပေါ့ကျွန်တော်တို့ဒီနာဆာကအစိုးရဘက်ကလိုအပ်တာလေးပါလေးရှိရဲ့ဆိုတော့လိုအပ်ချက်လေးတွေပေါ့နော်လိုအပ်ချက်လေးတွေကိုလည်းဖြည်းစီပေးစီခြင်းနဲ့ပေါ့နော်ဒီလုံညုံရင်ယူနေတဲ့ညီကိုတွေရဲ့လိုအပ်ချက်တွေပေါ့အဲလိုလည်းအစင်နဲ့လှုပ်စီလှုပ်ပေးစီခြင်းနဲ့ပေါ့နော်ပြည်သူလူပြည့်တော့ပြည်သူလူတွေတို့ရဲ့ဂျားတဲ့ကိုသွားနေအချိန်မှာအခုချိန်မှာကျွန်တော်တို့ကနော်ဥစားပေါ့တရင်နေရာလဲတမီးရေဥစားပေါ့နော်ဇေမာလိုင်းညီမလေးတရင်နေရာလဲမှန်နေရာရှိသလိုမှားတဲ့ဟာတွေလဲအများကြီးပဲအဲ့တရင်တွေဖတ်နေရင်တော့ယူသွားမယ်နော်တရင်တွေလိုက်ကြည့်တယ်ဟိုဟာကြည့်တရားကြည့်ဆိုယူသွားမယ်နော်အဲကိုစီပွားရေးလေးကိုလောက်ကြတော့ကိုကိုတိုင်းမပါဝင်နိုင်ဘူးဆိုရင်လည်းเนาะဥစားပေါ့ကိုတက်နိုင်တယ်လောက်ကိုသီးတယ်လောက်ပေါ့ဟာဘသူပဲချစ်လို့ရတယ်เนาะဒေါ်စုလည်းချစ်လို့ရတယ်တချို့ကြီးအပါဦးမေအောင်လည်းချစ်လို့ရတယ်ဒါပေမဲ့လှုပ်ဆောင်ချက်ကိုကြည့်เนาะဘယ်ကောင်းဆောင်ကိုနိုင်ငံတက်ဘလို့လှုပ်ဆောင်တာเนาะဘသူကလီနဲ့လှုပ်သွားတာလေเนาะလူတိုင်းထမင်းစားတာပါเนาะထမင်းစားတာအသိညာရှိတယ်မြန်မာနိုင်ငံသားเนาะဥစားအသိညာဖွံ့ဖြိုးတာနိုင်ငံတကာနဲ့တားတယ်နော်နိုင်ငံတကာတွေနဲ့တားတယ်ညီမလူမျိုးတီနော်ညံအကောင်းဆုံးလူမျိုးဖြစ်တယ်နော်အဲ့ဒါမို့လို့ဟိုရိုင်းဆိုင်ပြောဆိုနေတာလည်းမပြောချင်တော့နော်ဒါဘာလို့ကိုမင်းတော့ကိုမင်းတော့လက်တွေ့သမားလေကိုမင်းပြောတယ်မလားကိုတိုင်းပြီးကိုလူမျိုးကိုဘာသာအတွက်အရေးကြီးလာရင်အရေးကြုံလာရင်မြေပြင်မှာရှိမယ်ဆိုတာတထက်တည်းပြောတယ်ကိုမင်းကဗဇက်နဲ့ကိုမင်းပြောတဲ့ဇကားတွေဒီအဲ့ဒါဗဇက်နဲ့ပြောသလိုလက်တွေ့လည်းကိုမင်းကလုပ်တယ်နော်ဟုတ်လားကိုမင်းပြောခဲ့တယ်လေကိုတိုင်းမီကိုလူမျိုးကိုဘာသာအတွက်အရေးကြီးလာရင်မိပြင်မှာကိုတက်ပေါ်သားတွေနဲ့ရှိမယ်ဆိုတာကဲအခုကိုမင်းလက်တွေ့ပြတာပဲเนาะကိုမင်းအဲ့လိုတမားကိုမင်းလက်တွေ့တမားတွေเนาะမင်္ဂလာပါရှင်ကိုကြီးမင်းနဲ့မင်္ဂလာပါခမညာโอเคๆไล่อ่ะใต้มากองเนาะดาบบ่กูไม่ญมารีไอ้โลสึกแต่มวยอ่ะมาเนาะซิมาไล่นะญมารีเนาะดาบเวอดิกะดาบเวตะมรอสู่ดาနိုင်ငံอภเวสีลีเนาะอภเวสีใต้มามาตะทองตาอีเนี่ยอภเวสีดาดาဖြစ်တဲ့အတွက်เนาะနိုင်ငံอภเวสีใต้มาဖြစ်စီရက်ဖက်อภเวสีใต้มาဖြစ်စီအောက်တန်းစားစိတ်သက်ရှိရလူကရှိကြပဲเนาะအောက်တန်းစားစိတ်သက်ရှိရလူကရှိကြပဲကိုမင်းအများတန်းပြောပါတယ်เนาะညီမနိုင်ငံမှာလူတော်တွေအများကြီးပဲရှိတယ်เนาะလူတော်တွေအများကြီးရှိတယ်ဒါပေမဲ့အောက်တန်းစားစိတ်သက်ရှိနေတဲ့လူတွေလည်းအများကြီးရှိနေတယ်ရှိနေတဲ့အတွက်เนาะအာကိုညီကိုရကျမရကောင်းပြီသားတိုင်းမီအေဂျင့်တိုင်းမီအေဂျင့်သူရဲ့ညီကိုကြီးကကျမယူကူးဆိုင်ပြီးသားเนาะကိုမင်းကဘတ်မလိုက်ဘူးဘသူမှလည်းဘတ်မလိုက်ဘူးเนาะအမှန်တရားကိုလည်းပြောတယ်လက်တွေလည်းလှုပ်ပြီးတယ်เนาะမကောင်းရင်မကောင်းဘူးပြောတာပဲမကောင်းတဲ့အရာကြီးကိုကောင်းပါတယ်လို့ဘယ်လိုပြောမလဲဟုတ်တယ်မလားเนาะအဓိကကိုမင်းပြောရည်ဆိုဘယ်အဖွဲ့အစည်းမစိုးအောက်တန်းစားစိတ်ရှိတဲ့လူတွေကြောက်အဲ့မျိုးနေတဲ့မျိုးနေမှာပေါ့
အောက်တန်းစားစိတ်ရှိတဲ့လူအများကြီးအဲ့မျိုးနေကမတိုးတက်ဘူးမင်္ဂလာပါမင်္ဂလာနော်နောက်ပြီးကြတော့ဘယ်ဘာသာပဲဖြစ်ဖြစ်နော်မြန်မာနိုင်ငံမှာဘာသာကြီးလေးမျိုးရှိတယ်နော်ကိုယ့်ဘာသာနဲ့ကိုယ်နော်ကျွန်တော်တို့ဗုဒ္ဓဘာသာဆိုလဲဗုဒ္ဓဘာသာခရစ်ယာန်ဆိုလဲခရစ်ယာန်ဟိန္ဒူဆိုလဲဟိန္ဒူအစ္စလမ်ဆိုလဲအစ္စလမ်အဲ့အဲ့ထဲမှာအဲ့လိုလူမျိုးတွေမှာတရားတရားထက်တန်တဲ့လူပေါ်များရင်အဲ့ဘာသာတို့နော်ပတ်သက်ရှိတိုင်းလဲလူကြမ္မာလူတာတရားတရားစိတ်ရှိမှနော်တရားတရားစိတ်မရှိဘူးဆိုရင်ဘလောက်ပဲပတ်သက်ချမ်းသာချမ်းသာတရားတရားမရှိတဲ့လူကလူကိုမလူတာအဲ့ဒါဘယ်ဘာသာမဆိုနော်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ဘာသာပဲဖြစ်ဖြစ်อิสลามภาษาပဲဖြစ်ဖြစ်ฮินดูภาษาပဲဖြစ်ဖြစ်เนาะအဲ့ဒါမို့လို့ကိုဒီဗုဒ္ဓဘာသာလူမျိုးဖြစ်တယ်ဆိုရင်ကိုဗုဒ္ဓဘာသာတည်တံ့ခံပြေဖို့အတွက်เนาะတရားတရားတွေထက်တန်ဖို့อ่ะအရေးကြီးပဲเนาะလူတူတယောက်မှာเนาะဘလောက်ပဲချမ်းသာချမ်းသာတရားတရားနည်းရင်ဆိုရင်အဲ့ဘာသာမတိုးတက်ဘူးအဲ့မြဲမှတ်တာเนาะအခုဆိုရင်เนาะမကွေးပါဆိုရင်အပါတချုပ်ကြီးဖျားတဲနေတယ်နော်ဘုရားတန်နေရဲ့ကျွန်တော်တို့ဒီလမ်းကြောကနေဟာလာအုတ်ဒီပို့တယ်ဟာလာကျွန်တော်တို့တက်နိုင်တဲ့ဘက်ကနေဟာလာဝင်းရံပြေးတာပေါ့လေနောက်မသေးခင်မှာဘာလုပ်ကြမလဲခုနောက်ပါဖို့ကုသိုလ်တွေလုပ်အောင်မယ်နော်ဘယ်ဘာသာပဲဖြစ်ဖြစ်နော်လူဘဝရောက်လာတဲ့အချိန်မှာဟာလာလာတော့ကကိုကြီးလုံးနဲ့ပြန်ရင်လဲလက်ပလာနဲ့မပြန်နဲ့เนาะဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ဘာသာပဲဖြစ်ဖြစ်အစ္စလမ်ဘာသာပဲဖြစ်ဖြစ်ဟိန္ဒူဘာသာပဲဖြစ်ဖြစ်ကိုယ့်ဘာသာကိုတိုးတက်ဖို့အတွက်ကြိုးစားကြเนาะတစ်ဘာသာနဲ့တစ်ဘာသာဟာလာเนาะတွားတဲ့လမ်းကြောင်းချင်းတော့တူတူပဲเนาะအဲကိုယ်ွယ်တဲ့နေရာမှာတော့ကြွားချတာเนาะအဲ့ဒါဖြစ်လို့တကိုယ့်ဘာသာနဲ့ကိုကျွန်တော်ကရှင်းရင်ပဲကျွန်တော်ဗုဒ္ဓဘာသာကောင်းအောင်ကျွန်တော်တက်နိုင်တဲ့လောက်လုပ်တယ်သူများဘာသာလဲကျွန်တော်မစော်ကားဘူးเออကျွန်တော်ဘာသာလဲလာမစော်ကားနဲ့အဲအဲ့လိုកောင်းဆုံးတော့ကျွန်တော်တို့อ่ะအာအဲ့တော့ချစ်ကိုကြီးလက်ပြန်နှိမ့်လိုက်တာဟာဟုတ်တယ်လေကောက်ဘူးလားတရကဘူးလားရောင်းလားအဲအကနဲ့ပြန်လိုက်လားပြန်လိုက်ရမှာဟုတ်တယ်ဒီကတော့ကောင်းနိုင်နေဖက်ခံရတော့ဘောပါပါတော့ရောင်းပါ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 လို့တိလိုက်ပြန်ရတာမရလို့ဩအဲ့လောက်ကြီးနားလည်ပြရပါတော့ရောတော့တို့ရတယ်တရားကြလေးဒီဘက်လာညိုလားအာချစ်ဆုံးအဲဖိလက်ပြောလက်ပေးဘယ်လက်ပေအဲ့တမီးယောက်ျားလေးတွေရောမိန်းကလေးတွေရောတော့နည်းနည်းတော့နားတော့ပဲတော့မှတ်ပုံနေလေးတွေ18နှစ်ကျော်တဲ့မှတ်ပုံနေနေ30ကျော်တဲ့မှတ်ပုံနေနေတော့45နှစ်ကျော်တဲ့မှတ်ပုံနေနေတော့လဝကကနေကျွန်တော်တို့ဒီရိုးစာစမတ်ကတ်တီပြီးနေတယ်ဒီလားเนาะစမတ်ကတ်တီသွားလို့เนาะတကယ်လို့လဝကကြန့်ကြတဲ့မျိုးနယ်တွေမှာတချို့မျိုးနယ်တွေမှာเนาะမေးကြတဲ့မျိုးနယ်တွေမှာဆိုရင်လဝကကြန့်ကြတယ်ဆိုရင်ရက်ွက်ထောက်ကန်စာ
အောင်ကျော်ရေမှုတော့ကန်စာရဲ့ရဲစခန်းတော့ကန်စာရဲ့ယူလာပြရမယ်နော်လန်ခီးမှာအဲကိုဘကပြည်စုံနေဆိုရင်ဂိတ်တွေဂိတ်တွေမှာတိုင်ရိုက်တာတွေလုံးဝကြောက်ခွင့်မရှိဘူးတိလားနော်ကိုဘကနေပြည်စုံယူခဲ့တော့တမီးတော့ကြာလာနောက်ကိုခီးထွက်တဲ့အချိန်ကျရင်အရေးဘလောက်ပဲကြီးကြီးဟလာမပုံတင်အသက်ကြော်လို့ဟလာလာဝကကြံ့ကြရဲဆိုရင်ရက်ွက်အုပ်ချုပ်ရေးမှူးထောက်ခံစာရဲ့ရဲစခန်းထောက်ခံစာရဲ့တွားယူခဲ့နော်စပီးရဲ့လူကတယောက်ချင်းစီတက်